ရှမ်းမြောက်မှာဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ကာလုံအစည်းအဝေးတော်မှာခေါ်ယူကျင်းပနေတယ်လို့သိရပါတယ်။အခြေအနေတွေပြန်လည်ထိန်းချုပ်နိုင်ပြီဖြစ်ပြီးလိုအပ်တဲ့လက်တုံ့ပြန်မှုတွေဆက်လက်ဆောင်ရွက်သွားမယ်ဆိုပြီးဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကကာလုံအစည်းအဝေးမှာပြောကြားသိရပါတယ်။ရှမ်းပြည်မြောက်ပိုင်းအခြေအနေတွေကိုပြန်လည်ထိန်းချုပ်နိုင်ပြီဆိုပြီးဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကပြောပါတယ်။နိုဝင်ဘာ10ရက်နေ့ကနေပြည်တော်မှာရှိတဲ့အစည်းအဝေးခန့်မှန်းမှာကျင်းပတယ်။အမျိုးသားကာကွယ်နဲ့လူကျွင်းကောင်စီအစည်းအဝေး3မြင်းဆောင်2023မှာပြောကြားခဲ့တာဖြစ်ပါလေ MNDAA အဖွဲ့အနေနဲ့လည်းထိခိုက်ကြဆုံးမှုများစွာရှိနေပြီးလိုအပ်တဲ့ပြန်လည်လက်တုံ့ပြန်မှုတွေဆောင်ရွက်သွားမယ်လို့ဝန်ထမ်းကြီးမြောင်းနိုင်ကပြောကြားတဲ့တင်ထုတ်ပြန်ချက်မှာဖော်ပြပါတယ်ရှမ်းပြည်မြောက်ပိုင်းလောက်ကင်ဒေသဖြစ်စဉ်မှာ MNDAA အဖွဲ့အနေနဲ့တရုတ်ထုတ်ကုန်ထုတ်လုပ်ငန်းသုံး drone တွေကိုတိကထားအသုံးပြုတိုက်ခတ်ခဲ့ပြီးအဲ့ဒီ drone ဈေးကွက်ဟာဈေးကွက်မှာလွဲကူစွာဝယ်ယူရနေတယ်ဆိုပြီးဗိုလ်ချုပ်မှုကြီးမြောက်ဟန်ကပြောပါတယ်။လာမယ့်နိုဝင်ဘာ17ရက်နေ့မှာတရုတ်နိုင်ငံကိုကြီးနဲ့တည်ဆောက်ခဲ့တဲ့ကွာလုံဒနာသက်ဖွင့်လှစ်ဖို့စီစဉ်ပြီးဖြစ်ကြောင်းအခုလိုအခြေအနေနဲ့ချိန်ခါမှာ MNDAA ဟာဒီဒေသကိုတိုက်ခိုက်လာတာဟာများစွာသတိပြုသင့်တဲ့အချက်ဖြစ်တယ်လို့ထောက်ပြပြောဆိုပါတယ်။ဒီဖြစ်စဉ်ဟာမြန်မာနဲ့တရုတ်တို့ရဲ့ဆက်ဆံရေးကိုထိခိုက်စေပြီးဒီဖြစ်စဉ်မှာမြန်မာဘက်ကကြည်စံနေတရုတ်နိုင်ငံတွေကြားရောက်တယ်ဆိုတဲ့ပြောဆိုမှုတွေကြောင့်နှစ်ဖက်တာဝန်ရှိသူတွေကဖြေရှင်းဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့ဗိုလ်ချုပ်မှုကြီးမင်းအောင်လည်းကပြောပါလိမ့်။ကာလုံအစည်းအဝေးမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါလိမ့်။ဒါအပြင်နယ်စပ်ဒေသဖြစ်တဲ့အတွက်ကြောင့်စစ်စင်ရေးဆောင်ရွက်ရမှာအထူးပင်ကန့်သက်ထိန်းသိမ်းဆောင်ရွက်ခဲ့ရကြောင်းနဲ့တစ်ဖက်အဖွဲ့အစည်းတွေအနေနဲ့လက်လို့စပယ်လှုပ်ဆောင်ခဲ့မှုနဲ့နှစ်နိုင်ငံထင်မြင်လွယ်မအောင်လှုပ်ဆောင်နေမှုရှိတယ်ဆိုပြီးပြောပါတယ် MNDAA ဖွဲ့အနေနဲ့တိုက်ခတ်မှုတွေလှုပ်ဆောင်ဖို့အတွက်2022ကတည်းကကြိုတင်ပြင်ဆင်ဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်၎င်းတို့နဲ့မဟာမိတ်ဖွဲ့ထားတဲ့အဖွဲ့တွေနဲ့အချင်းချင်းဆွေးနွေးခဲ့ကြောင်းနဲ့ဒီလိုတိုက်ခတ်မှုတွေလှုပ်ဆောင်ဖို့ပြင်ဆင်နေတာကို MNDAA ဖွဲ့ရဲ့မဟာမိတ်တွေနဲ့၎င်းတို့ရဲ့မိတ်ဆွေတွေအားလုံးသိရှိကြတယ်လို့ဆက်ပြောပါတယ်အခုဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေမှာဦးဆောင်သူအနေနဲ့ဖုန်ကြားရှင်ရသားဖုန်တာရွှင်းကဦးဆောင်ခဲ့တယ်ဆိုပြီးဗိုလ်ချုပ်မှုကြီးမြောက်နိုင်ကပြောပါတယ်ဒါအပြင်အစိုးရအနေနဲ့တရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးကိုလေးထားဆောင်ရွက်နေပြီးနယ်မြေတည်ငြိမ်အေဂျင်စီတရားဥပဒေစိုးမိုးရေးနဲ့ပြည်သူ့အသက်အိုးအိမ်စီစဉ်ကာကွယ်ရေးအတွက်လိုအပ်တဲ့လုံခြုံရေးလုပ်ငန်းကိုဆက်လက်ဆောင်ရွက်သွားမယ်လို့ပြောပါတယ်အဓိကအားဖြင့်မူဆန်နဲ့ချင်းရွှေဟော်ဒေသဟာနယ်စပ်ကုန်သွယ်ရေးအတွက်အဓိကထားဆောင်ရွက်နေတဲ့နေရာဖြစ်ပြီးတော့လောက်ကန်ဒေသဟာကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသမျိုးဖြစ်ကြောင်း MNDAA အဖွဲ့အနေနဲ့၎င်းတို့ဩဇာအာဏာကိုပြန်လည်တည်ဆောက်ရန်အခုလိုတက်ခတ်မှုတွေလှုပ်ဆောင်လာရခြင်းဖြစ်တယ်ဆိုပြီးကာလုံကိုတင်ပြသွားပါတယ်အခုဖြစ်စဉ်ဖြစ်ပွားခြင်းမှာနယ်မြေကပြည်သူလူထုအနေနဲ့ MNDAA အဖွဲ့တည်ထင်အားပေးပို့မှုတွေရှိနေပြီးတတိယရောက်ပြန်လည်တုံ့ပြန်မှုများကိုဆောင်ရွက်နေတာတွေ့ရတယ်ဆိုပါတယ် MNDAA အဖွဲ့အနေနဲ့လောက်ကင်မှာအာဏာပြန်လည်တည်ဆောက်နိုင်ရေး TNL အဖွဲ့အနေနဲ့ပလောင်ပြည်နယ်ရရှိရေးကိုကန့်အနေနဲ့ကိုကန့်ပြည်နယ်ရရှိရအတွက်ဆောင်ရွက်နေခြင်းဖြစ်တယ်ဆိုပြီးပြောပါတယ်။ဒါအပြင်လောက်ကင်ဒေသလောင်းကစားလုပ်ငန်းတွေတရားမဝင်ဆောင်ရွက်နေခြင်းနဲ့ပတ်သက်ပြီးလည်းအစည်းအဝေးမှာရှင်းလင်းပြောပါတယ်။2019နောက်ပိုင်းမှာလောက်ကင်ဒေသအတွင်းမူရစ်စေဝါထုံးလုပ်မှုနဲ့ရောင်းဝယ်မှုများပြားလာတဲ့အပြင်တရားမဝင်တဲ့လုပ်ငန်းတွေလည်းအများအပြားလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။အထူးသဖြင့်လောင်းကစားဝိုင်းကိစ္စဖြစ်ကြောင်းဒီလိုလှုပ်ဆောင်မှုမှာတစ်ဖက်နိုင်ငံသားတွေကလာရောက်ရင်းနှီးမြှုပ်နှံမှုတွေဆောင်ရွက်လာကြောင်းCOVID-19 ဖြစ်ပွားခြင်းနောက်ပိုင်းဒီလုံကစားဝိုင်းတွေဟာ online လုံကစားမှုများအဖြစ်အသွင်ပြောင်းပြီးဆက်လက်ဆောင်ရွက်ခိုင်တာတွေ့ရတယ်လို့ပြောပါတယ်2022မှာအဲ့ဒီဒေသမှာ online ငွေကြေးလိမ်လည်မှုများများပြခဲ့ပြီးအဆိုပါ online ငွေကြေးလိမ်လည်မှုလုပ်ငန်းများဆောင်ရွက်နေသူတွေဟာတစ်ဖက်နိုင်ငံသားတွေပိုင်ဆိုင်တဲ့ hotel လုပ်ငန်းတွေဖြစ်တာကိုစစ်စစ်တွေ့ရှိရတယ်လို့ထုတ်ပေါ်ပြောပါတယ်လောက်ကိုင်းတဲ့ချင်းရွှေဟော်ဒေသမှာ hotel 153ခုရှိကြောင်းမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှု commission MIC ရဲ့ခွင့်ပြုချက်နဲ့စောင့်ထားတဲ့ hotel 12လုံးသာရှိပြီးကျန်ဟော်တယ်140ကျော်ကလောက်ကင်ဒေသအုပ်ချုပ်ရေးအဖွဲ့အစီအစဉ်နဲ့လောက်ပိုင်ခွင့်မရှိဘဲဆောင်ရွက်ထားခြင်းဖြစ်ပါဒီဟော်တယ်အများစုမှာတစ်ဖက်နိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံဆောက်လုပ်ထားတဲ့ဟော်တယ်တွေဖြစ်တာတွေ့ရကြောင်းအများစုမှာ2018နောက်ပိုင်းတည်ဆောက်ခဲ့ပြီးအစဉ်မြင့် 12-13 တဲ့အဆောက်အုံတွေကိုပင်တစ်နှစ်အတွင်းအပြီးတည်ဆောက်ခဲ့တာတွေ့ရကြောင်းဒီဟော်တယ်တွေမှာ online ကိုကြိမ်လည်လည်မှုနဲ့တခြားတရားမဝင်လုပ်ငန်းတွေဆောင်ရွက်နေတာစစ်စစ်တွေ့ရှိရတယ်လို့ပြောပါတယ်အဲ့ဒီဟိုတယ်တွေကိုစီစစ်ဖို့ထုတ်အရေးယူဆောင်ရတဲ့အချိန်တရုတ်နိုင်ငံသား9,395ဦး VN နိုင်ငံသား189ဦးထိုင်းနိုင်ငံသား162ဦးမလေးရှားနိုင်ငံသား32ဦးလာအိုနိုင်ငံသား2ဦးစုစုပေါင်း9,980ဦးဖမ်းဆီးခဲ့ပြီးအဲ့ဒီဖမ်းဆီးရမိသူတွေမှာတရုတ်နိုင်ငံသား6,192ဦးကိုပြန်လည်လွှတ်ပြောင်းပေးခဲ့တယ်လို့ဆိုပါတယ်ကျန်သူတွေကိုစီစစ်ဆောင်ရရှိပြီးအဲ့ဒီဒေသအတွင်း online ငွေကြေးလိမ်လည်မှုနဲ့တရားမဝင်လုပ်ငန်းတွေဆောင်ရွက်ခြင်းမရှိစေဖို့
Tiong nainga pidu lonjong yung wunji ne suni dvodu jada nainga tespo kwezi bi season songye tome so bi pyo maring. Tabian do dhamra u Henry Bandi yu ne pidu lodo okra u ti kumya doga nainga no dinye e janye diao bi somo ye sebe shong bi du de go. Lu da jen sa na tau tamu kunyi de tau ba piya ye saya kisa de suni tim ya ge de lo tre to bian jama po piya tama ne. Adi nao. ဒီနေ့အချိန်နဲ့ဒါပြင်မဟာမိတ်တွေဖွဲ့တွေမြောက်ပိုင်းမဟာမိတ်ဖွဲ့တွေစုပေါင်းပြီးအပြတ်မောက်လုပ်ငန်းဆောင်ရွက်ခဲ့မှုနဲ့နယ်မြေတည်ငြိမ်မှုပြန်လည်ရရှိအောင်တက်မတော်ကစောင့်နေကိုအခြေအနေတွေကိုရှင်းလင်းပြောနေလို့ဆိုပါတယ်အဒီနောက်ကာကွယ်ရေးဝန်ကြီးပြည်ထောင်စုဝန်ကြီးနိုင်ငံခြားရေးဝန်ကြီးနဲ့ဆက်ရွယ်ဝန်ကြီးနဲ့အထူးဖိတ်ကြားထားသူတွေကမြောက်ပိုင်းတိုင်းစစ်ဌာန
Shiong Song and Pune. Gaza Yes Kane Punlebi, Diversion Vidu de Kumi Sonsha Bemu Kesare, Shale Timbiake de Lupio Bari. A single Maya is the Ma Umi Suga Lashi Pinide, Nazar de da Ye Nepatabi, Tamroni, eh? A cook at the Sunset Tamam Song Yen, Tambi Sisi Momo Guedon and Yang, Kukesaha, Techa, Senator Jack, Kando Bulu Jang, Kulu Tambi to a Yeji de Kalama, Tanang Alonga. Tamrogo, Taukan, Kuni Pibu Lujo, Tamroni, a Tasson, Tower, Tansong, Kaku, Nagere Dwa, a Kulu, Dindat Kuti, Dini Muyashin, the Jim Chichao, Dine Sunu Timpiacha de O, Madan Timpajan Piovari, Kalon Siwego Yai, the Ma Umian Sui, Do the Ma U Henry Bari Yu, Pizuru Okra Udi Komia, Tamro Kawe Uzijo Bodo Muji Mia online, Do the Tamro Kawe Uzijo Tria Bodo Muji Sowe, Kawe Wunjit Hanama, Pidonzu Wunji. ဒါအပြင်တွဲဖက်အတွင်းမှုနဲ့ကိုကန့်ကိုပိုင်အုတ်ချုပ်ခွင့်ရတေတာဥက္ခာဦးမြင့်ဆွေတို့တက်ရောက်ခဲ့တယ်လို့ထုတ်ပြန်တဲ့သတင်းတွေအရသိရပါတယ်။လက်ရှိအချိန်ဒီမှာတော့ရှမ်းမြောက်မှာတိုက်ပွဲတွေကပြင်းထန်စွာဖြစ်နေတယ်ပါတယ်။ခုခုသဖြင့်နောင်ချိုတင်းဒီအစရှိတဲ့မြို့တွေမှာတိုက်ပွဲတွေပြင်းထန်ထန်ဖြစ်နေဆဲပဲဖြစ်ပါတယ်။ဒါအပြင်ဂုတ်တိတနာနီမှာလည်းပြင်းထန်တဲ့တိုက်
သတင်းတွေထွက်နေပါတယ်။ဒါကိစ္စတွေအားလုံးကိုလိုအပ်တယ်လို့ပြန်လဲဆောင်ရွက်ဖို့ဆိုပြီးတော့ဗိုလ်ချုပ်ကြီးမြောင်းဟန်ကပြောထားပါတယ်။